ရှင်ဒီနေ့တော့ပစုံဟင်းလေးချက်မယ်လို့စီကိုတယ်ပထမဦးဆုံးဥပလိုင်းစီထည့်မယ်စတုပ်ဖြူရင်းထည့်ပါမယ်စမင်းထည့်ပြီးတော့စီတက်မယ်ရှင်တန်လေးကနည်းနည်းလာနေနော်ဒီကံပြီးတော့နားတောက်ပြီးငန်းပြားကြီးလေးထည့်မယ်ရောက်တင်မိုးလေးထည့်မယ်စီတက်လို့ရပြီဆိုလို့ရှိရင်အာလူလေးထည့်ပြီးတော့စားရတာမို့လေးထည့်ပြီးတည်ပါမယ်ရှင်လုံးလိုက်မယ်ရေလေးထည့်ပြီးတော့အဖုံးလေးပြီးတည်ထားမယ်အာလူတည်ထားတဲ့အချိန်မှာအင်းရှိမှာပန်းမင်လေးသွားပြီးတော့ရေလောင်းလိုက်တယ်ရှင်လုံးတစ်ခုလုံးနေရင်နောက်တစ်ခုကအလူပဲအမြဲတမ်းတွဲပြီးတော့လုပ်လိုက်တော့မြန်ပြီးရပါတော့အတန်းကတော့လေဘယ်လိုဖြစ်နေမှန်းမသိပါဘူးရှင်အားလို့ရပြီဆိုလို့ရှိရင်ပစုံလေးကိုထည့်ပါတယ်အမှန်မှာတော့ပစုံစားရတာမဟုတ်နေတိုင်းလို့ပိုကောင်းတော့ပေါ့နော်ကျမကခုနကတော့အလုပ်တွေတွားလို့နေလို့အခုမှပစုံထည့်ပြီးတော့စားရတာမဟုတ်နေတယ်ပစုံတစ်ခုတစ်ဖက်ရပြီဆိုရင်တော့တစ်ဖက်ကိုလှမ်းပြီးတယ်ဦးလေးကိုလှုပ်ပြီးတော့လေကျမပြန်ပြီးတော့နော်လုပ်ပြပါတယ်ရှင်ဒီဦးလေးကကျမကြိုက်တော့အာကြီးတို့ဒီဦးလေးနဲ့ပဲချစ်ဖြစ်ပေါ့နော်ပစုံအားလုံးရပြီဆိုရင်ခုမယ်ကင်မွန်ချင်ရင်ကျူလေးရဲ့မပြေထူစရာရဲ့ဒါပါပဲရှင်စားကောင်းပါစေချစ်မိတ်ဆွေတို့